မင်္ဂလာပါရှင်ကျမလွန်မောင်းပါဒီဗီရုံမြင့်တန်ကြားရဲ့ညနေ၄နာရီအချိန်ရရှိထားတဲ့သတင်းတွေကိုတင်ဆက်ပေးပါရောင်းမယ်မြန်မာနိုင်ငံသတင်းတွေကမ္ဘာသတင်းတွေနဲ့အတူအားကစားသတင်းတွေကိုလည်းရှုစားကြရမှာပါရှင်ဗုဒ္ဓဘာသာဘုရားပြင်ဆင်မိုးမှန်နေရာနဲ့ပတ်သက်ပြီးတော့ရှေးဟောင်းဖရာရဲ့အရန်ဇေဒီတွေကိုဖျက်ပြီးတော့အကြီးဖြစ်အောင်ပြန်လည်ပြီးတော့ပြင်ဆင်နေရဲ့ဆိုတဲ့ပြောဆ
ဟုတ်ကဲ့ကိုစမွားအေးဘောထောင်ဖျားကိုပြင်ဆင်မှုတွေဝတ်ဆင်ပေးထားတဲ့အပေါ်နိုင်ငံရေးအရာဝေဖန်မှုတွေလည်းရှိခဲ့ပါတယ်ဒါနဲ့ပတ်သက်ပြီးတော့တွားရောက်ပြီးတော့သတင်းရယူရိုက်ကူးခဲ့တဲ့ကိုစမွားအောင်ကိုတိုက်ရိုက်မေးမြန်းသွားမှာဖြစ်ပါတယ်ရှင် ဟုတ်ကဲ့ကိုစမွားအေးဘောထောင်ဖျားကိုပြင်ဆင်မိုမန့်နေရာနဲ့ပတ်သက်ပြီးတော့ပေါ့နော်လူမှုကွန်ရက်မှာဆိုရင်တော့ဝေဖန်မှုတွေလည်းရှိတဲ့အပေါ်မှာဖျားရဲ့ဘယ်အပိုင်းတွေကိုအဓိကထားပြီးတော့ပြင်ဆင်နေလဲပြီးတော့ဒီဂျွန်လာကိုရဲနေကပေါ့နော်သတင်းတွားရောက်ပြီးတော့ယူခဲ့တဲ့အပေါ်မှာဆိုရင်ဘယ်လိုမျိုးတွေမြင်တွေ့ခဲ့ရလဲ။ဟိုတော့ဝေဖန်ပြောဆိုမှုတွေနဲ့ပတ်သက်ပြီ
ကျွန်တော်တို့အလို့ရှင်တဲ့ဦးရဲ့ဒါလူတန်းမှုနဲ့အာယုံကတစောင်းသုံးခုကိုပြင်ဆင်တဲ့အပေါ်မှာကျွန်တော်တို့မဟုတ်တစ်ခုစီမှာရှိတဲ့ဒီကဏ္ဍကိုယ်တိုက်ကအပေါ်ကဒီဇေဒီနှစ်စုစီပေါ့နော်အားလုံးမှာ၆စုကိုဒါတက်စီရန်အပေါ်ကိုဒါဟိုတင်ပြီးတော့ဒါပြန်ပြီးတော့ဒီဒါကိုကိုယ်ရဲ့အနေထားလဲတွေးရပါတယ်ခင်ဗျလူမှုကွန်ရက်တော့မှာတော့ဒါဒီဖျားကိုဒါဖျက်စီးတဲ့ဆိုပြီးတော
ပြန်ပြီးတော့ဘောနော်ဟိုပြန်ပြီးတော့ရွှေတဲ့အနေထားလည်းရှိပါတယ်ဒီဂျိုတိုင်းတွေကတော့ဖြတ်စည်းတာမျိုးတွေမတွေ့ရပါဘူးခင်ဗျဟိုအရှေ့ကိုတိုးပြီးတော့ဒါဟိုရင်းမင်းတော့ချက်တဲ့အနေနဲ့အရှေ့ကိုတိုးပြီးတော့ချောက်ပိတ်ခုနှစ်ပိတ်လောက်မှာဒါစိုက်ထူထားတဲ့အနေထားတွေ့ရပါတယ်အဲ့ပေါ်မှာပြီးတော့ရိုးရိုးချင်းဒါပစ္စည်းရံမှာဘောနော်အရင်တော့ကတော့ကျွေးပြားတွေကတ်ထားတယ်ခင်ဗျ
တဲ့အနေနဲ့ဒါပြင်ဆင်မောမှန်တာလည်းတွေ့ရပါတယ်အဲ့တော့မှတော့ဒါဖျားရဲ့ပြင်ဆင်ရပေါ်မှာကာထားတဲ့တန်တိုင်းနေပေါ့နော်တန်တိုင်းနေကိုဒါဖျားရဲ့စက်ခံမှုအတွက်ကိုဒါအောက်ကိုရွှေ့ပြီးတော့ဟိုပြင်ဆင်တာမျိုးနေတယ်တွေ့ရပါခင်ဗျလက်ရှိဒါဟိုဖျားကိုကြည့်မယ်ဆိုလို့ရှင်တော့အရင်တုန်းကဒါပေါ့နော်ဒီဟိုဖျားကြီးရဲ့ဒါထီတော့အဟောင်းကိုလည်းဒါဟိုကျွန်တော်တို့ဟိုထီတော့အဟောင်းကိုလည်းဒါပြန်လဲတည်သားဖို့ဒါထီတော့ဇေဒီဒါလုံးနေတာလည်းတွေ့ရပါတယ်အဲဒီမှာတော့ဒီအရင်တုန်းကဆိုလို့ရှင်ဒါဖျားရဲ့ဘောမှာတန်ခွန်ချနှစ်ခုရှိပါတယ်ခင်ဗျဒါမဲ့အဲ့ခုနှစ်ခုတည်းကမှဒါအကြီးတစ်ခုကိုတော့ဒါပေါ့နော်ဖျားရဲ့ကြံ့ခိုင်မှုဟိုအားထဲမှာဆိုးလို့ဆိုပြီးတော့ဒါဟိုပထမတည်းကဒါပြင်ဆင်ပြီးတော့ဒါဝမ်းမတ်ထားတဲ့အနေထားရှိပါတယ်ဒီတန်ခွန်ချကိုတော့ဒါဖြုတ်ချထားတဲ့အနေထားရှိပါတယ်အပေါ်တစ်ခုပဲရှိတော့တာပေါ့နော်အဲဒီဖျားကဆိုလို့ဆိုရှင်ကျွန်တော်တို့အရှိတ်ဘက်မှာဒီကားလမ်းဘက်မှာဆိုလို့ရှိရင်ဒါကွန်တိုင်နာကားကြီးတွေတွားတဲ့အတွက်ပေါ့ဒါမြေကြီးတုံခါမှုတွေရှိတယ်အနောက်ဘက်မှာဆိုလို့ရှိရင်ဒါမြစ်ရှိတယ်ပေါ့နော်မြစ်ကြောင့်ဒါအနေမန်းဖြစ်တဲ့အတွက်ကိုဒါပေါ့နော်ဒီဟိုကျွန်တော်တို့မြန်မာနိုင်ငံအင်ဂျင်နီယာကောင်စီကဒီဟိုပေါ့ကျွန်တော်ပညာရှင်တွေနဲ့ဒါကြီးစုတဲ့အခါမှာတော့ဒီဖျားကြီးချက်ခံမှုကအားနေနေတယ်ပေါ့နော်အားနေနေတဲ့အပေါ်မှာကျွန်တော်တို့ဟိုဖျားကြီးရလဲဒါဟိုကျွန်တော်တို့ပေါ့နော်ဒီဆိုင်ဖျားနှစ်ထပ်ဖြစ်တဲ့အတွက်ကိုဟိုကျွန်တော်တို့မိုးရိုးရိုးစိတ်မှုတွေရှိသလိုဒါရေကြုံစိတ်မှုတွေရှိသလိုဒါအကွက်မှုတွေလည်းရှိတဲ့အပေါ်မှာဟိုဖျားရဲ့ဟိုဟိုပေါ်ကဝင်တွေကိုတတ်နိုင်သလောက်ဒါ short ချတဲ့အနေထားမျိုးတွေတွေ့ရပါတယ်ခင်ဗျဟုတ်ကဲ့ပါဒီဘိုးတောင်ဘုရားရဲ့အာယုံကံတစောင်းကိုဒီသာသနာရေးနဲ့ပေါ်တော့ယဉ်ကျေးမှုရည်ဌာနကအလှရှင်ကိုရောဘလိုပုံစံမျိုးနဲ့အဲဒါခွင့်ပြုချက်ကိုလည်းရယူပြီးတော့2019ခုနှစ်ဒါပေါ့နော်မေလ18ရက်နေ့မှာဒါဟိုတိဆောက်ခွင့်ရခဲ့ပါတယ်တိဆောက်တဲ့အပိုင်းတွေကတော့ကျွန်တော်ခုနကပြောသလိုပဲအာယုံကံတစောင်း၃ခုကိုဒါပေါ့နော်ဟိုအစ်စ်ပြန်လဲတိဆောက်ဖို့ရဲ့နောက်တစ်ခါဒီကဏ္ဍကိုရီတိုက်ကဒီဖျား6စုကိုလည်းဒါပြည့်စည်ရန်ပေါ်တင်ဖို့ပြည့်စည်ရန်ကိုလည်းဒါပေါ့နော်မြန်မာမှုပြုဖို့ဟိုအားလည်းမျိုးပေါ့ဟိုခွင့်ပြုခဲ့ပါတယ်ခွင့်ပြုတာကတော့ဒါဟိုစောက်လို့လူတန်းအခွင့်ကိုတော့ဒါရွှေတန်လွင်ကုမ္ပဏီကနေပြီးတော့စောက်လို့လူတန်းခွင့်ဒါကျခဲ့တာပေါ့နော်လက်ရှိမှာလည်းဒါရွှေတန်လွင်ကုမ္ပဏီကနေပြီးတော့ UCB တော့ဒါဖျားကိုပြင်ဆင်မွမ်းမံတဲ့အပိုင်းကိုတော့ဒါရွှေတန်လွင်ကုမ္ပဏီကနေပြီးတော့ဝန်ထမ်းတွေနဲ့စောက်လို့အပိုင်းကိုဒါတာဝန်ယူကြီးကြပ်နေတဲ့အနေအထားလည်းတွေ့ရပါတယ်ခင်ဗျဟုတ်ကဲ့ပါအမတော်မြာနန်းရဲ့ចောင်းဆောင်ပြင်ဆင်နေမှုလည်းပြီးတော့အမတော်မြာနန်းရဲ့ကိုပေါ့နော်ဝစ်စင်နေမှုရဲ့အပေါ်ပေါ့နော်ဝေဘန်နေရာနဲ့ပတ်သက်ပြီးတော့ကောဘိုးထောင်ဖျားမှာဘယ်လိုမျိုးပြင်ဆင်ပြောင်းလဲမှုတွေကိုတွေ့ရလဲရှင်ဟုတ်ကဲ့ပါခင်ဗျအမတော်မြာနန်းရဲ့ကတော့ဒီဖျားရဲ့အရှိတ်ဘက်မဟုတ်ပေါ့နော်ဒီကျွန်တော်တို့ဘယ်ဘက်အချမ်းမှာ
ရှိပါတယ်အခြေပံမှုပဲပဲအချမ်းပေါ်တော့ဒီလမ်းတစ်ဖက်ရဲ့ပဲပဲအချမ်းမှာရှိပါတယ်ဒါတော့ခေါ်ဘက်ကရေပဲမှာပါအခုလက်ရှိမှာတော့အများတော့မှာတော့ညာနန်းတွေရဲ့ဟိုဖျားကြောင်းဆောင်ကိုတာချိုဖြက်ပြီးတော့ဘောတော့ဒီလူချင်းရှိတဲ့အတွက်ကိုတာအသက်ပြင်ဆင်ပြီးတော့ဟိုလုပ်ဖို့အတွက်ကိုတာအခုလက်ရှိမှာတော့ဟိုချိုဖြက်ပြီးတော့ဟိုလုပ်နေတဲ့အနေထားတွေ့ရပါတယ်ဟိုအမားတော်ညာနန်းတွေ
ကျွန်တော်တရားတော်ဆိုလို့ရှိရင်တော့အရင်တော့ကခေတ်ဆက်ဆက်ပေါ့နော်ဒီမာရောညာနန်းတွေကဒီဝတ်စင်မှုတွေကျွန်တော်တို့ဘောနော်စင်များမှုတွေကိုဒါအစိမ့်ပေါ့နော်ဒီဘုရားဆောင်ဖျားကလည်းဒါအရင်တော့ကနကတိုက်ကလာတယ်ဆိုတော့ခံယူချက်ရှိတယ်နကတ်နကားတဲ့ဒါအစိမ့်အောင်ဖြစ်တဲ့အတွက်ကိုဒါအစိမ့်အောင်လက်စင်အများနဲ့ပါပူဇော်တဲ့အနေထားမျိုးရှိပါတယ်ခေါ်ဘကဖွဲ့ရတော့ဒါဝတ်စားစင်မှုနဲ့
ဒီလိုနေနဲ့ဒါနိုင်ငံရေးပြောကြတယ်မရှိဘူးပေါ့နော်ဒီပေါ်မှာဘယ်ကြောင့်ကိုစင်မြန်းစင်မြန်းဒါခွင့်ပြုတဲ့အနေထားလည်းရှိပါတယ်လက်ရှိမှာတော့ကျွန်တော်တွားပြီးတော့ပေါ့နော်ဒီမြန်းနန်းအမားတော်မြန်းနန်းတို့ရဲ့အဆောင်ကိုတော့ဝင်ခွင့်မရပါပဲအပြင်ရနေပြီးတော့ကျွန်တော်ပေါ့နော်မှန်နေပြီးတော့ကြီးတဲ့ကောင်မှမှာကျွန်တော်ကိုရနေရဆိုလို့ဒီတော့ဒါရွှေရောင်ပေါ်ဝါကိုဟိုစင်မြန်းထားတ
ဒီကနေ့ပရင်းရယူရကူကွင်းရရှိခဲ့ပေမဲ့လည်းရန်ကုန်တိုင်းသာသနာရေးဦးစီးမှုကိုယ်တိုင်ကတရားထီကိုလာရောက်ပြီးတော့လောလောဆယ်မှာသတင်းမတင်ဖို့အတွက်ကိုမေတ္တာရက်ခံတာဖြစ်ခဲ့တဲ့အခြေအနေလေးကိုလည်းရှင်းပြပေးပါအောင်ရှင်ဟုတ်ကဲ့ပါကျွန်တော်ဇွန်လ9ရက်နေ့ကပေါ့ဒီဘုရားထောင်ဖျားကိုပေါ့နော်ဒီဟိုလူမှုကွန်ရက်တွေမှာဝေဖန်မှုတွေနဲ့ပတ်သက်ပြီးတော့ဒါသွားရောက်ရကူပါတယ်အ
ဒီကျွန်တော်တို့အနေနဲ့ဟိုဖျားရဲ့ပြင်ဆင်နေပုံတွေကိုဒါအသေးစိတ်လိုက်ပြီးတော့ဟိုပြတ်တာခဲ့ပါတယ်အဲဒီတော့မှာတော့အင်တာဗျူးတွေလည်းကျွန်တော်တို့လုပ်ပေးခဲ့ပါတယ်ဒါနဲ့ပတ်သက်ပြီးတော့ဟိုဘောတော့ဒီဟိုပြေဒီလိုမျိုးလုပ်ပေးပြီးတဲ့အချိန်မှာပေါ့ဒီကျွန်တော်ရန်ကုန်တိုင်းတာသနာရေးဦးစီးမှုအနေပြီးတော့ဒါဘုရားထောင်ဘုရားကောပကယုံလာပြီးတော့ဒီကျက်ကူမှုတွေပေါ့နော်လောလော
ဒီယကုထုတ်လွှင့်မှုတွေကိုတော့ဗောနော်ဟိုကျွန်တော်ယကုဒါလက်အကျွန်တော်ရုပ်တန့်ဖိုင်တွေကိုတော့ဒါအများပြည်သူကိုဒါပြသနိုင်ခြင်းတော့မရှိပါဘူးခင်ဗျဟုတ်ကဲ့ပါရှင်ကိုစမောင်ကျေးဇူးတင်ပါတယ်ရှင် ဒါကတော့ဗိုလ်ထောင်ဖျားပြည့်ပြည့်မုံမှန်မှုအခြေအနေနဲ့ပတ်သက်ပြီးတော့သတင်းရယူခဲ့တဲ့ကိုစမောင်ကိုဆက်သွယ်ပြီးတော့မေးမြန်းထားဖြစ်ပါတယ်ရှင် ဒေဗစ်လာအမှုမှာအစိုးရအမိန်ကိုလွန်ဆန်ပြီးတော့လူစုလူဝေပြုလုပ်တဲ့ဆိုတာကိုတရက်လိုနဲ့လိုပြသက်သေတွေကအခုချိန်ထိမျက်မြင်အနေနဲ့သက်သေမပြနိုင်သေးဘူးလို့ဒေဗစ်လာရဲ့ရှေ့နေကပြောပါတယ်ဒီသတင်းကိုဇေယျချမ်းအေးပေးဖို့ထားပါတယ်ရှင်ခရီးရန်တရားဟောဆရာဆော့ဒေဗစ်လာနဲ့နဝရဒေသန်သွင်းပိုင်ရှင်ဦးဝေတွန်းတို့ကိုမြန်မာ့မျိုးနဲ့ခုနှစ်ရက်ကွယ်အုပ်ချုပ်ရေးမှုကဧပြ
အခုကျွန်တော်ဆက်ရနေမှာစတုဒ္ဒနာယုံကြည်ကိုတရားရုံးကခေါ်ယူပြီးတရားလိုပါဝင်လူပြတ်သက်တည်လေးဦးကိုစစ်ဆေးခဲ့ပါတယ်တရားရုံးကလက်ရှိချိန်ကြီးစစ်ဆေးချက်တွေအရတရားလိုနဲ့လူပြတ်သက်တွေကတရားမဝင်လူစုလူဝေးပြုလုပ်ခဲ့ရဆိုတာကိုမျက်မြင်အနေနဲ့တက်တည်မပြနိုင်သေးဘူးလို့ဒေးဗစ်လာယာရှိနေကယုံကြည်ပြီးမှပြောပါတယ်တရားရုံးကဦးကျော်လို့နောက်တရားရုံးကတရားနောက်တင်းတော်ရယ်တာဝန်ရင်းတယောက်
Soyaga masla sa doyani ma kuvin na ni yoga bojan luzu luwe malo kudam ni mei to keraba. Tiayoshi ma tevi lagu laya woyan duriga ni kumiate no ma tevi lagu suwe kere eche ha. Soyaga luzu luwe malo kudam ni mei meto kenga luzu jabare. Tevi laya shinikale eri cheku tiayongu tentu entuapo shinibare.
လူစုလူဝေးပြုလုပ်ခဲ့တာဟာအစိုးရရဲ့တာမြင့်မိတ်မထုတ်ခင်ကလားဒါမှမဟုတ်အမိန်ထုတ်ပြီးမှလားဆိုတာကိုတရားလုံးနဲ့တရားပြန်ကတရားရုံးမှာအပြိုင်သက်တည်ပြရမှာပါမြန်ကုန်းမြို့နယ်တရားသူကြီးကတော့လက်ရှိချိန်မှာအမှုကိုစစ်ဆေးနေစေဖြစ်တဲ့အတွက်မှတ်ချက်မပေးခဲ့ပါဘူးယခုအမှုကပုံမှန်မပြောင်းဆိုတဲ့မေကွန်းကတော့အမှုရည်သွင်းတဲ့ဆက်ဆိုင်ပါတယ်ဒါကြောင့်အမှုရည်သွင်းတဲ့
ဒီဗစ်လာမှုပြစ်စမအချိန်မြောက်ရုံးငင်းကိုဇွန်လ17ရက်နေ့မှာပြန်လည်ချင်းဆိုထားပြီးတရားလူပြတသက်တွေဖြစ်ဆောင်တချို့ကိုစစ်ဆေးတော်မှုရှိနေပါတယ်ဒီဗစ်လာနဲ့ဥွေထွန်းတို့ဟာတဘာဝဘေးအန္တရာယ်ဆိုင်ရာစီမံခန့်ခွဲမှုဥပဒေပုံမှာ24နှစ်တရားဆွဆူခံရတာဖြစ်ပြီးအဲ့ဒီပုံမှာဟာပြစ်မှုကျူးလွန်ကြောင်းထင်ရှားရင်တုံးနှစ်ထပ်မှပိုလဲထောင်ဒဏ်နဲ့ငွေဒဏ်ကိုချမှတ်နိုင
Pipa nangan ni ga, memang nangan si go, betul masuk tiada mahu, wenta pautu ga, wenyau dia ka, ayo tiada mahu wenyau dago tilian ni, latin kaya, tasanya tize ubri rene ni, ye yura kaya melu COVID 19, kagwe tingco kutai amyuta ase, bahu komedi ga ati pe cinyalai pare, COVID 19 yoga pipa ni dia kala adun, memang nangan dari go, lezai segane, neza wenta pautu ga ni tasen, tiada wen lakan ye sakanu pun lebiyo. Senjata lakukan yama, dia wujud lakukan ini sekarang masih ada. Nazar kehidupan, wujud laduri si nirajau. COVID-19 kagwe tenjo kutai longan risamya yama. Han dari pibosi nainnya bih. COVID-19 juga pibuang hugu pibosi nainjau cinya jema popiat tabare. Bigger jepainga atipu luna dechugale. Nazar kane kowe labiroma juga botu si gere pisen dechu pilabienna. Aku lo cinya jadi tulara lepse barese. อโลกายนี่โตเมียยาชิနိုင်မှုအတွက်အစိုးရ၄ပါးယုံနေအပြင်ပြည်တွင်းအလောက်ကန်ရှာဖွေရေးအေဂျင်စီ69ခုအထိတုံးမြင့်ဖွင့်လှစ်ခွင့်ပြုထားပြီးတော့အလောက်ကန်တွေပုံမှုပြီးတော့ရရှိဖို့အတွက်ကိုလှုံ့ဆော်နေပါတယ်။စာကြည့်ပေးဖို့ထားပါတယ်ရှင်။ အလုတ်ကန်ဒီတုံးမြင့်ရရှိနိုင်မှုဆိုရလေပါယုံတွေကနေအလုတ်ခေါ်ရဆယ်ယုံတွေနဲ့အလုတ်ရှာနေအလုတ်သမားတွေကိုချိတ်ဆက်ပေးနေတဲ့အပြင်မေလကုန်တီပြည်တွင်းအလုတ်ကန်ရှာဖွေရေးအေဂျင်စီ69ခုအထိတုံးမြင့်ဖွင့်လှစ်ခွင့်ပြုထားပြီးအလုတ်ကန်တွေပုံမှန်ရရှိဖို့လှုံ့ဆော်နေတယ်လို့အလုတ်သမားညွှန်ကြားရေးဦးစီးဌာနကပြောပါတယ်။ အဲ့လိုအလုပ်ကံရရှိရေးကိုတုံးမြင့်လှုပ်ဆောင်နေပြီမဲ့လက်ရှိအခြေအနေတွေအရအခြေခံကြွကျင်တဲ့လုပ်သားတွေတော့လှုပ်ရှာဖို့ပို့တော်လေးခက်ခဲနေပါတယ်။ဒါဖြင့်လက်ရှိ COVID-19 ရောဂါဖြစ်ပွားမှုအခြေအနေတွေကိုအကြောင်းပြပြီးလက်ထုတ်ခံတဲ့အလုပ်သမားတွေလည်းများစွာရှိနေတယ်လို့မြန်မာနိုင်ငံလုံးဆိုင်ရာအလုပ်သမားတမကများအဖွဲ့ချုပ်ကဆိုထားပါတယ်။ကိုသူတို့ကအလုပ်ရှင်ကအလုပ်ဖြုတ်တဲ့အခါမှာကိုဗစ်ကို အကြောင်းပြလိုက်ရင်တော့ကျွန်တော်တို့ကအလုပ်ပြန်လည်းရရှိမှုကမရဘူးလို့ကျွန်တော်ပြောပါမယ်။ဥရိယရရမယ်အခွင့်အရေးကိုပဲရအောင်ပဲကျွန်တော်တို့ကအလုပ်နှွားမဆုံးရှုံးသွားတဲ့အချိန်မှာအမှန်တကယ်အဲ့လိုမဖြစ်သင့်ပါဘူး။ကျွန်တော်တို့လည်းအခုအဲ့ဒါကိုတော့ကြိုးစားမှန်းသားကျွန်တော်တို့တင်ပြနေတယ်။အကြောင်းပြခဲ့မှခိုင်လုံဘူး။ဥရိယမညီညွတ်မှုဆိုရင်တော့အလုပ်ပြန်လည်းရရှိရေးကိုပဲကျွန်တော်တို့ကအလု
ဒီလိုပဲပြပနိုင်ငံတွေကနေပြန်လည်ဝင်ရောက်နေတဲ့အလို့သမားရေအတွက်နဲ့ဆိုရင်3သိန်းဝန်းကျော်လောက်ဖြစ်လာတဲ့အနေထားပါဒါပေမဲ့လက်ရှိပြည်တွင်းလောက်ကရရှိမှုအနေထားရရတော့ဒီလိုလက်မဲ့အရေအတွက်ကိုကာမိတဲ့အနေထားမှာမရှိသေးပါဘူးကျွန်မအစားကြည့်ပါ အေရီတိုင်းမြောင်းမြမြို့မှာဂျွန်လ9ရက်နေ့ကWY စိတ်ကြွဆေးပြား153ကိုပသိမ်မြို့အခြေဆိုင် အမတ်49မူရစ်တပ်ဖွဲ့နဲ့မြောင်းမြမြို့နယ်ရဲတပ်ဖွဲ့တို့ကပူးပေါင်းပြီးတော့ဖမ်းဆီးရမိခဲ့ပါတယ်။ဂျွန်လ9ရက်နေ့ညနေပိုင်းကမြောင်းမြမြို့မြို့မကန်တာရက်ကွက်မှာနေထိုင်သူတယောက်ရဲ့နေအိမ်ကိုဝင်ရောက်ပြီးတော့ရှာဖွေရာကဆေးပြားတွေကိုဖမ်းဆီးရရှိခဲ့တာဖြစ်ပါတယ်။ဒါကြောင့်မူရစ်စေဝါလက်ဝယ်တွေ့ရှိသူကိုမြောင်းမြမြို့မှာရဲစခန်းကမူရစ်စေဝါနဲ့စိတ်ကိုပြောင်းလဲစေသော
ဒီသတင်းကိုချမ်းမြေမောင်ကပြပို့ထားပါရရှင်2020ဇူလိုင်လ21ရက်နေ့ကနေစတင်ပြီး
chicken pinya chong lego, a tetan singani satin vi, punle tinja roma. Chong li piane punle yama, covina di gusa piana mum shizi yetwe, chong da bojo chinima, luzulu women people zee, chong hari sanitija winterna yrogo, tana sanya puri, tasanya chong, miba sea tin, a churro zong tin vine, ninan sonyatari, piloni yellow, putong bune pinya yimuga pioren. Ti chong shirima, ti kari jetambu, yamaru, tana sanya. ไม่พอป่วยซิเนี่ยปูบ้องส่งเยอะพี่ก็จมารู้สนิทจ้ะที่เจ้าเนี่ยวินเนี่ยเจ้าจีเนี่ยสิมันเนี่ยบ่เนาะที่ปูมาเจ้าเนี่ยเจ้านี่บลูเวบากูจมารู้ต้องเสร็จเลยโอ้ที่ผู้เยเจ้าวินบ้องเนี่ยเส้นเยชอบมวยอ่ะคลีเร็วจ้ะจมารู้ว่าที่อยากกูจะที่เป็นจริงสิตัวยามาบ่เนาะแต่เจ้ามารู้จมารู้นี่เนี่ยมีบ้านเรียนเลยกูเจ้าดีอ่ะที่กูสนิทใจเนี่ยมาเลยมีบ้านเสียอาจจะรอจ้ามีบ้านเสียอาจจะรอจ้าเต็นนี่ มีบ้านเสียเด็กจะรอจ้าเต็นนี่เลยจะมารู้เจ้าดีอ่ะผู้บ้านมีรอสั่งเยอะไปเยอะผู้รู้ที่ไหนสั่งเงินมาเลยเจ้าหน้าที่สั่งเงินมาเลยตู้เนี่ยตู้ชอบไปกว่าเดินจานไหนอ๋อเจ้าหน้าอุ้ยอ่ะแค่ยี่ด้วยเสียเสียมาอีด้วยเนี่ยชูชาบีจะไปเช่าตู้เด็ดนั่นตู้เด็ดจะไปเช่าตู้ยี่เด็ดสาเหตุที่สั่งเงินจ้าหน้าที่เลยเส้นบีเรนี่เนี่ยจะจ้ามาพี่บ้านเจ้าหน้าที่นี่เนี่ยรู้ก้าวมาตู้เนี่ยตู้ชอบไปจ้าพี่อ
ဒီကိုဝင်ရောက်ပြီးတော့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 ဒီကိုဝင်ရောက်ပ
ကျွန်တော်တို့ဘက်ကလည်းစီမံဆောင်ရွက်ပြီးတော့ဒီအကြောင်းခွင့်နဲ့ရာဒီမှာလုပ်ငန်းလုပ်ဖို့တော့တာဝန်ကြီးတဲ့သူတွေရှိတယ်ဆောင်ရွက်လေးရှိတယ်ကျမယေဝန်ကြီးဌာနကကျောင်းသားမျိုးရွေအနေနဲ့ကိုပူဂျင်30ရှစ်ဒီဂရီစင်ဒီဂရီကျော်ပြီးချောစိုးနာချီအနေနဲ့ကျောင်းသားကိုကျောင်းကိုမလုပ်ဖို့ကျောင်းကျိုးဘူးလုံဆောင်ရမှာလဲအုတ်တင်းသူတို့ဦးသာလိုက်ပါဘူးကျောင်းတကာဝင်ပေါ့မှာအပူဂျ
ကျွန်တော်ချမ်းရင်ပါဗျ။ ကချင်ပြည်နယ်မှာအသွားအလာကန့်သတ်ထားရှိရာကကိုဗစ်-19ရောဂါပိုးတွေ့ရှိခဲ့ကြောင်းကျန်းမာရေးနဲ့အားကစားဝန်ကြီးဌာနရဲ့ဒီနေ့မနက်ကြေညာချက်အရသိရပါဗျ။ကချင်ပြည်နယ်မိုးပေါင်းမြို့နယ်နေအဲ့ဒီအမျိုးသမီးကကိုဗစ်-19အတည်ပြုလူနာတွေနဲ့ထိတွေ့မှုမရှိပြပနိုင်ငံတွေကိုခီးသွားရာဇဝင်မရှိဘဲနဲ့ရောဂါပိုးတွေ့ရှိခဲ့တာဖြစ်ကြောင်းသူကိုပမောဆေးရုံကြီးကိုပို့ဆောင်ထားကြောင်းကြေည
ရှိသွားပြီဖြစ်ပါတယ်ရှင်ရခိုင်ပြည်နယ်မြောက်ဦးဒေသကိုယူနက်စကိုရဲ့ကမ္ဘာအမွေအနှစ်စည်းရင်အဆိုပြုလွှာတင်သွင်းဖို့ကိုနယ်မြေဒေသအေဂျင်မှသာဆက်လက်ပြီးတော့ဆောင်ရွက်နိုင်မှာဖြစ်တယ်လို့သာသနာရေးနဲ့ယဉ်ကျေးမှုဒုတိယဝန်ကြီးကပြောပါတယ် 2019年2月19日，国家安徽内省一所俱乐部决定实行改革，密码怎么弄呢？一一配合加码匹配案例的逮捕人将，一所俱乐部阿皮达部决定开展的吧？一所俱乐部的十四家公司，比如说，江西内的二十家公司，地大国关心比较，地大干部队内最受损的目的，比如兵马大、上元亚马匹巴的，大将来得罗马上元部决定没骗人的。 ဒေတာအခြေအနေတည်ငြိမ်မှသာဆက်လက်ပြီးတော့ဆောင်ရွက်နိုင်မယ်လို့သာသနာရေးနဲ့ယဉ်ကျေးမှုဒုတိယဝန်ကြီးဦးကြည်မင်းကကျွန်လဆယနေ့ကနေပြီးတော့ပြန်ကြားရေးဝန်ကြီးဌာနမှာပြုလုပ်တဲ့သတင်းစာရှင်းလင်းပွဲမှာပြောပါရယ်။နေမြေဒေတာတည်ငြိမ်မှယူနက်စကိုကိုတင်သွင်းမဲ့အဆိုပြုလွှာကိုအပိတ်တက်နိုင်မှာဖြစ်ပေမဲ့2018ဒီဇင်ဘာလကစတင်ခဲ့တဲ့မြန်မာတပ်မတော်နဲ့အေအေတို့ရဲ့တိုက်ပွဲတ
Pwai Pumyo Mu, Zong Simanganga, Pumyo Dutayene, Salo Yisaya, Songshon Ninamu Aniene, Jinsan Chunduyabo Dre, Achene, Nyamani Relu, Simangang Songji Lila Tonda Turiga Suvare, Didringo, Nankanga, Pipu Tawarisha. Sandy government is a jugali, Usa Vilote, Vigina Sibai Pumyo Muso Simaganga Patati, Saji Lila Tonda De, seeing as our Olanda Rinsa media to somewhere map, Yosu Lightaba. Kachimpine, Michinamu, Nanjinja, Nima, Niria Natal, Hakalino Kunia, Egala, Dompume, Nanjin Samuso, Pielutinare, Michina Samukumuiso, Simageha, Teumia Masiwa Sinja, Sia Isi, Yepare, Sabine, Pepare.
ဒီစီမံကိန်းကိုကချင်ပြည်နယ်အစိုးရအနေနဲ့တရုတ်ယူနယ်ထင်ချင်းဟန်ရင်ရင်းနှီးမြှုပ်နှံမှုကုမ္ပဏီတို့ကနှစ်ဆယ့်ငါးကီလိုမီတာရှိတဲ့မြစ်ကြီးနားစမှုဇော်ကောင်းတဲ့ဘော်တိဆောက်ဖို့အတွက်နားလည်မှုစာချုပ်လားအန်တီအိတ်ကိုနှလုံးဆက်ရှိခုနဲ့မေးလာမှလည်းမရည်ထိုးခဲ့ပါတယ်အစိုးရအနေနဲ့ပိုလမ်းမြေတာမှုရှိစွာစီမံကိန်းနဲ့ပတ်သက်တဲ့တရင်ချက်လက်သေးစိတ်တွေကိုထုတ်ဖော်
สมัยกิจการเสียใหญ่ครับอเมริกาดอลลาร์ตั้งเลี้ยงจ่อกูจะขายที่สาบุกคำนั้นทับีที่เรามาเสียงปองหายานี่สาบุกงานเราแค่ปั๊มไปเลยก็ชิบินาด้วยมาซีไว้เพื่อเพื่อส่งมิชชั่นเดียร์อัตราคุณลูกสมัยกิจการเนี่ยพอลูกสามเอ็ปโอจูซูเรลูกพี่นั่นลูกตัวกูจะเลือกอุกาสูบารี ในลูกสาวเรามาจงด้วยยาไหนเนี่ยเพื่อนเพื่อนในซาลูย์ลงเงินเลยไปยีเนี่ยเทนเตย์ปัญหาอีเนี่ยสิว่าเอออุเรียอาซิมินดูเนี่ยแต่บ้าป่าวจีนั่งไงยีซาเลสันตุชิมุปอซิงอาซามาทบทวนเบลสุทาวารีจม่านั่งใครมา ปกติเอ็นเอลดีก็เนี่ยในท่านั้นจะอยู่กับผู้อื่นด้วยกุศลเล่าเรื่องเชื่อผู้อื่นด้วยกุศลเล่าชาวลาวีกูมีเนี่ยเอ็นเอลดีปาร์ตี้อยู่ในมาทบปีนี้วาร์ เอริเอ็นเอลดีปาร์ตี้ก็วันยาวไปรอช่วยแคมป์กุศลเล่าในกูมีเนี่ยเอ็นเอลดีอัลลูมูซานุกันนี่เต็มยาวทาร์เรมีมีมีพาริกันนี่อดีตก็ซีซีปีรอตั้งเส้นกุฏิยามาบ้าพอช่วยเชยอพยพกันนี่มาตั้งเส้นพอพยพเจ้ากุฏิยามาบ้าอดีตก็ซีซีปีรอตั้งเส้นกุฏิยามาบ้าพอช่วยเชยอพยพกันนี่ทำมันซีซีปีรอตีปิวปีมาพิบาร์เออีลูช่วยเชยเนี่ยมาอดีตก็อันนี้เนี่ยก็รอที่ด่ากันปีดูเรียอาเปย์ยงจิมู อาเปย์เท่ากันมุกอยู่เรื่อยๆก็จะเลยพี่ช่วยเชิดตัวเมลุปกติเอ็นเอลดีปาร์ตี้อุกตะอุตเองดังอ่ะพี่ว่าเลยเอ็นเอลดีปาร์ตี้พูดจากันนี้ทุกเบคันยาดูนอกจากท่าดูเรื่องเอ็นเอลดีปาร์ตี้มากุศลเล่าอภิเษกลายเอาไปเอาชาวลาเต็นตัวเองกับพี่มาโมโหตัวนั่นท้องสังอาจะเรื่องเกี่ยวกับเว็บป่าวเองซีบินคอมดี้ช่วยเชิดปุ่ยมาเอ็นเอลดีปาร์ตี้พูดจากกูกูจะพี่ไปเอาช่วยเชิดแข่งเกเรกุศลเล่าหนุ่ยเนี่ยชิมยังช่วยเชิดแข่งเก
အစဉ်တစိုက်အားပေးထောက်ခံသူတွေကိုပဲလျှောက်လွှာတင်သွင်းခဲ့ပြီးမှာဖြစ်တယ်လို့ဆိုပါရရှင် ရခိုင်ပြည်နယ်မောင်တော်မြို့မှာကိုဗစ်-19လူနာသစ်နှစ်ဦးထပ်မံပြီးတော့ဆစ်ဆေးတွေ့ရှိရတယ်လို့ကျန်းမာရေးနယ်အားကစားဝန်ကြီးဌာနကမနေ့ညက30ထုတ်ပြန်ပါတယ်။အဲ့ဒီလူနာသစ်နှစ်ဦးကတော့ဘင်္ဂလားဒေ့ရှ်နိုင်ငံကပြန်လာတဲ့အသက် 56ကတွေ့ရှိသူစုစုပေါင်း4ဦးရှိသွားပြီဖြစ်ပါတယ်။အမျိုးသားကျန်းမာရေးတပ်ခွဲမှုဆိုင်ရာဌာနအရန်ကုန်NHS ကပထမအထုပ်တပ်ခွဲနမူနာ954ခုဆေးသူတေသနာဦးစီးဌာနDMR ကတပ်ခွဲနမူနာ1095ခုနဲ့အမှတ်1တက်မတော်စေယုံကြီးကရင်တထောင်ကတပ်ခွဲနမူနာ89ခုစုစုပေါင်း948ခုဆေးပီးစီးခဲ့ရမှာလူနာသစ်2ဦးတွေ့ရှိရတာပါ။ကျွမ်းလဆယ်ရက်နေ့ည7နာရီအထိမြန်မာနိုင်ငံမှာကိုဗစ် 19အတည်ပြုလူနာစုစုပေါင်း145ဦးသေဆုံးသူ6ဦးရောဂါပိုးကင်းစင်လာသူ165ဦးနဲ့အဲ့ဒီထက်က148ဦးဆေးရုံကနေပြီးတော့ဆင်းခွင့်ပြုခဲ့ပြီးဖြစ်တယ်လို့ကျန်းမာရေးဌာနထုတ်ပြန်ချက်အရသိရပါရရှင်။
ရခိုင်ပြည်နယ်စစ်တွေမျိုးကြီးပင်ကြီးရပ်ကွက်မှာရှိတဲ့ကံမောစာပန်ကွဲနှစ်ကိုမနေ့ကညနေ၄နာရီကျော်ကဓမြတိုက်ခံခဲ့ရပြီးတော့ကြက်သိန်း1000ရှစ်လောက်ပါသွားတယ်လို့တပ်မတော်သတင်းမှန်ပြန်ကြားရေးအဖွဲ့အတွင်းမှုပုံမှုချုပ်စောမင်းထွန်းကပြောပါရယ်ဗန်ပိတ်ချိန်မှာဗန်ရဲ့အနောက်ပေါက်ကနေပစ်ကပ်ကားနဲ့လူလျောက်ကဓာရီကိုပစိုးနဲ့ဆာလာအိတ်တဲထည့်ပြီးတော့ဝင်လာတာဖြစ်ပါတ
ဒီကနေ့ဒီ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 နေ့
COVID-19 ရောဂါပိုးတွေ့ရှိခဲ့ကြောင်းကျန်းမာရေးနဲ့အားကစားဝန်ကြီးဌာနရဲ့ဒီနေ့မနက်ကြေညာချက်အရသိရပါရယ်ကချင်ပြည်နယ်မိုးမောင်မြို့နယ်နေအဲ့ဒီအမျိုးသမီးကCOVID-19အတည်ပြုလူနာတွေနဲ့ထိတွေ့မှုမရှိပြည်ပနိုင်ငံတွေကိုခီးသွားရာဇဝင်မရှိဘဲနဲ့ရောဂါပိုးတွေ့ရှိခဲ့တာဖြစ်ကြောင်းသူ့ကိုပမော်စေယုံကြီးကိုပို့ဆောင်ထားကြောင်းကြေညာချက်မှာဖော်ပြထားပါရယ် ဒါကြောင့် မြန်မာနိုင်ငံမှာCOVID-19ရောဂါပိုးတွေ့ရှိသူစုစုပေါင်းက249ယောက်ရှိသွားပြီဖြစ်ပါရယ်ရှင် Pakistan Nangama, Asoyaga, Yadi Uru, Pyongle Lare, Chincha Murigo, Kindre Pi Shimbo, Tain Town Chi, the Bin Saipo Sima Gama, Town Town Chini, Alone Lame, Ribu Bong Chi, Dure, Alone Lame, Piko Tare, a season got Natana Sashima, Winijo, Aram Kansatim, your Mesa De, Nanija, Sima Gane Pipare, Daga, Apuja Mientada, Shijida, Mokau Nane, the Cha, Asoya, Yadi Urugo, Pisire, Yadi Uru, Pyongle Muye, the Yang Murigo, Type Pule Pipare. Coronavirus Kusakan, a debut Luna, a yacht the thing George Ma, DC Mangango, Gana Uga, Jetta Giraba, Dame, Saibu Pian Sabo, the daughter Nago, Winnie Joga, Trinja Bay Abima, Lu Chow Town, Tono Chayago, a low guy, Pian Biro, Binangere Lu, a soya, a yashi regat Biobare. Kabat Dian Thurisan, Yabongwe Puji, WWF Ye Soya, Pakistanga, the door Shabar Nangan Pipido, Nangan Area, Chow Yaga Noda, the Binri Pona Nibare. Nissan, the Yamawin, the Kompune, a Theza, Saibuye, a Dread Mission, Arizal, Hatta Town Cheated, the Dory, Chassis Caniare, WWF Ga, Tu Yet, the Yawin, and Danessa Menama, your Tawarisha. Asana Dinga Dyson Mu, Uba Miae Pagine, Yenida Sassan, Shirid Dreja, Sajo Tatan Donai Modrago, Jonji Nire, Lutiabare, Uba Miranga, Lame Bolonia, the Agoma, Athene, Sajo Tatan, Consoma Pipare. အာဆနယ်အသင်းအနေနဲ့ပြောင်းရွှေ့ခြင်းအလွန်နဲ့မဆုံးရှုံးစေဖို့အတွက်အခုနှစ်နွေရာသီမှာစာချုပ်တက်တန်တိုးဖို့အတွက်ကိုလိုအပ်နေတာပါဒါပေမဲ့ဥပမာမီရန်ရဲ့အေဂျင့်လည်းဖြစ်ဖခင်လည်းဖြစ်တဲ့ပီရာဖရမ်ကိစ်နဲ့ယင်းနေ့ရဲ့ဆက်ဆံရေးရှိတဲ့အတွက်ကြောင့်စာချုပ်သစ်ချုပ်ဆိုနိုင်မှုအတွက်ကိုယုံကြည်နေတယ်လို့သိရပါတယ်မနစ်ကပရီးမီးယားလိမှာဂိုးသွင်းအများဆုံးရွှေဖက်နှက်စု
ပြုလိုက်ပါတယ် Premier League ပြန်ဝယ်ပြန်လဲပြီးတော့စတင်မှုအတွက်တပတ်ခန့်အလိုမှာကနအူးစစ်ဆေးပြီးကစားသမားတွေကနေပိုးရှိသူတူထပ်ပြီးတော့တွေ့လာတာပါ Premier League အသင်းတွေကကစားသမားနဲ့ဝန်ထမ်းစုစုပေါင်း 1,415ဦးကိုတနင်္လာနေ့နဲ့အင်္ဂါနေ့တွေကစစ်ဆေးခဲ့တာဖြစ်ပါတယ်။ဘယ်အသင်းကကစားသမား95ဦးကိုတနင်္လာနေ့နဲ့အင်္ဂါနေ့တွေကစစ်ဆေးခဲ့တာဖြစ်ပါတယ်။ပြီးခဲ့တဲ့တစ်ပတ်ကလည်းစုစုပေါင်း1,419ဦးကိုစစ်ဆေးခဲ့ရမှာပိုးတွေ့ခြင်းမရှိခဲ့ပါဘူး။ပထမဆုံးအကြိမ်စစ်ဆေးမှုကနေ့လက်ရှိအချိန်အထိစုစုပေါင်း9,416ဦးကိုစစ်ဆေးခဲ့ရမှာ14ဦးပိုးတွေ့ရှိခဲ့ပါတယ်။ပရီ
DBB ရုပ်မြင်သံကြားရဲ့ညနေ၄နာရီအချိန်ရရှိထားတဲ့သတင်းတွေကိုရှုစားခဲ့ရတာပါညနေ၅နာရီအချိန်မှာလည်းထပ်မံရရှိလာတဲ့သတင်းတွေကိုဖြည့်စွက်ပြီးတော့တင်ဆက်ပေးပါဦးမယ်ကျမကတော့လွန်မောအောင်ပါရှင်ကျေးဇူးတင်ပါတယ်